ဘုံကျင်ကတုတ်ကားပြတန်ဆူယိုကြည်စံစစ်ခမောက်ပင်လင်းတွင်မြစ်တော်တွေကလူဦးပေါင်းကုန်ခြေယူးလက်ယူခွေးဖြူဖြူတွေဆရာကြီးဝန်ထဲကြီးကွယ်ဆွနေရတယ်စစ်ကြီးတာပြီးသွားတယ်စစ်ရဲ့ညွန်နန်ဇူးကြီးကတော်တော်နဲ့မပြေနိုင်တော့ဘူးခုအသက် ထွတ်တေရွတ်တွာငှဲ့လင်းတာသူပြိမာငုတ်တို့တက်ကြအူစီကုန်းမှုတက်တွင်တပင်းတီခွာဆုံးအကွေးစီကောင်းသွေးလီအဖေးတက်လာအိုက်အမားတို့ကျေးစွာဟက်ပဲချအင်းပြေကုန်းမှုကမ်းပါမြေပတ်ကြတွင် စစ်သားခမောက်ပင်ကြောက်ကြောက်နဲ့ဆေးရောက်စခန်းလက်ပြညွန်းထိုပင်ငုတ်တို့ပြင်းမှအိုးသည်စစ်ကိုလီကြုံချောက်လည်းဖြစ်ဓာတ်တွေလည်းခံနေလျံလီးတိုက်လေပြင်းခိုက်လျက်မငိုက်ဥကောင်းနှွေစစ်လောင်သောရွေဟောင်ညာကျွေရွေ့သေးဝေး၍လေပြည်တဲ့တွင်ငရုတ်စင်သည် ဒီပုံစံတိုင်းမဟုတ်တော့ဘူးလို့ဒီတော့ဒါပဲဖြစ်ဖြစ်ကျွန်တော်တို့ခလုတ်ဝဇင်းတွေကြားထဲမှာသူတွေကြားထဲမှာဘုရားရေစာဖြစ်ပေါ်လာတယ်ဘုရားတို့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 ဘု
Thank you.